အောင်မင်္ဂလာပါကျွန်တော်Thomasဖြစ်ပါတယ်ကျွန်တော်ရဲ့ဒီ workout video တွေကိုကျွန်တော်က nickname အနေနဲ့ Foodie app ဆိုပြီးတော့ဒီ video တင်ပေးတော့ဖြစ်ပါတယ်ကဲကျွန်တော်ဒီနေ့ပြပေးမယ့် exercise ပေါ့နော်ဒီ exercise ကတော့ဒီအတွင်းသားကိုဘယ်လို stretch လုပ်မလဲဆိုတာဖြစ်ပါတယ်ဒီဟာကို stretch လုပ်ချင်တယ်ဆိုရင်ခြေထောက်ဒီဘက်အချောင်းလိုက်ပေါ့နော်အပြားလိုက်ဒီလိုမဟုတ်ဘူးဒီလိုလည်းမဟုတ်ဘူးခန္ဓာကိုယ်နဲ့ဒီခန္ဓာကိုယ်နဲ့အတက်လိုက်နော်အတက်လေးလုပ်ပြီးဘယ်လောက်ထား90 degree ပေါ့နော်90 degree အတက်အဲ့ဒါကိုပုံမှန်လေးတွားပြီးအတက်ရှူထုတ်လိုက်မယ်ကိုတွားနေတော့တွားမယ်နော်ကိုဒီမှာ stretch ဒီမှာ feel ရ fit ဒီထိတွားပြင်ပြန်ခေါ်လာပုံမှန်လေးပဲနော်အောက်ဒီစေကိုတွားနေတယ်လို့တွားပါနော်ဒီမှာ stretch ဖြစ်သွားလိမ့်မယ်အဲ့ဒါကိုပြန်ခေါ်လာနော်ဒီဘက်ကို6ချိန်ကနေ8ချိန်လောက်မယ်နော်အဲ့ပြီးရင်ဒီဘက်ပြန်ကို9တလောက်ပေါ့နော်တက်တဲ့ပဲခန္ဓာကိုဒီလိုလဲမလဲနဲ့ခန္ဓာကိုအရှိကိုတက်တဲ့အကြည့်6တောက်ကဘေးကိုတက်တဲ့နော်အဲ့ဆိုရင်ဒီမှာ90 degree လောက်ထားမယ်အဲ့ဒီဘက်ပြန်တိုးလိုက်မယ်အတက်ရှူအရေးကြီးရနော်ရှူထုတ်လိုက်မယ်ပြန်လာမယ်အဲ့ဒီပြန်ထုတ်တွားနေတော့ပြင်ပြန်နော်6ချိန်ကနေ8ချိန်3 sets လုပ်ပြီနော်အဲ့ဆိုရင်ဒီအတွင်းသား type ဖြစ်တဲ့ဟာတွေတက်တာတော့ပါလိမ့်မယ်နောက်ထပ်အကျော်ရှော့နေတစ်ခုကတော့ပေါင်ကားထားမယ်နော် sumo squat ပုံစံဒီလိုကားထားမယ်ဒီကားထားမှဒီလိုပေါ့နော်ကျွန်တော်ရက်ပြမယ်ကားထားတယ်ဒီလိုရှိတယ်အဲ့တော့ကျွန်တော်တို့အဲ့အောက်ကိုဒီလိုထိုင်ချလိုက်မယ်နော်ထိုင်ချလိုက်မယ်ခန္ဓာကိုယ်တက်ထားနောက်ပြီးတော့ကျွန်တော်ဘေးကိုရွှေ့မယ်နော်အတက်ရှူထုတ်မယ်ရွှေ့အခါတွားနေတော့တွားပြီးရင်တွားနေတော့တွားပါနော်ဒါကတော့နည်းနည်း advance ဖြစ်မယ်အဲ့လောက်ထိကျွန်တော်တို့အောက်ထိမဆင်းနိုင်ဘူးဆိုတော့ဒီလောက်ကနေစလုပ်ပေါ့နော်ဒီလိုတက်နိုင်တော့လေးလုပ်ပေါ့နော်ဒီနာအတွင်းသားကို target လုပ်တာဖြစ်ပါတယ်ဒီအောက်ထားမယ်ဒီကောင်နည်းနည်းပြင်းတယ်ဘယ်ညာစုစုပေါင်း10ချိန်ကို3ချိန်4ချိန်တော့လုပ်ပြီနော်တဲ့နေပေါ့နော်ဖြည်းဖြည်းလေးလုပ်ပြီးအခုကျွန်တော်နည်းနည်းမြန်လို့ဖြစ်သွားတယ်အေးချလေးတွားပြီးအဲ့လိုပြီးအဲ့လိုနော်တဲ့နေအဲ့ဒါကို10ချိန်လုပ်ပြီး3ချိန်4ချိန်လောက်ကြော့ပြီနော်အဲ့ဆိုရင်ဒီအတွင်းဒါနာကtype ဖြစ်နေတဲ့ အကျော်တွေလျှော့သွားပါလိမ့်မယ်နော်။ကဲနောက်တော့ exercise တစ်ခုကတော့ကျွန်တော်တို့ဒီကျမ်းမြေပေါ်မှာလဲမယ်ဒူးကိုဒီလိုထောင်ထားမယ်ဒီ6တစ်ခုကိုဒီဘက်တင်မှာပေါ့နော်ဒီ6ကိုဒီဘက်တင်ပြီးရင်ဒီအောက်ထဲမှာနော်ဒီကျွန်တော်ပေါင်ကြားထဲမှာလက်ထည့်မယ်ဒီလက်နဲ့ဒီလိုတင်ပြီးဆွဲမယ်နော်ဒီလိုဆွဲကိုခန္ဓာကိုရောက်နိုင်တော့ပြီးဆွဲမယ်နော်အဲ့ဒါကို15စက္ကန့်လောက်ဆွဲမယ်ပေါ့နော်15စက္ကန့်လောက်ဆွဲမယ်နော်ဒီလိုဆွဲလိုက်လို့ရှိရင်ဒီဘက်တခြားဒီဘက်အချမ်းကဟာလေးက stretch သွားလိမ့်မယ်ဒီဘက်အချမ်းမဟုတ်ဘူးနော်ကျွန်တော်ဒီဘက်လက်ပြထားဒီဘက်အချမ်းကဟာလေး stretch ဖြစ်သွားမယ်နော်ဒါလည်းတင်းနေတဲ့ပေါင်ကြောလေး stretch ဖြစ်လာတယ်ဒါကို15စက္ကန့်နဲ့စက္ကန့်20ဆွဲပြီးကျွန်တော်တို့3ချိန်4ချိန်လောက်လုပ်မယ်နော်အဲ့ဒါဒီကလုပ်ပြီးတော့ရင်ဒီဘက်က6လောက်ကိုဒီဘက်ပြန်တင်မယ်ဒီဂျားရဲ့အပေါက်ထဲမှာပေါ့နော်လက်ထည့်မယ်ဒါအပြင်ဘက်ကဒါအတွင်းဘက်ကနော်မတွေ့ရမှာဆိုလို့အဲ့ဒါကိုဆွဲမယ်ဒီလိုဆွဲမယ်နော်15ချိန်က15စက္ကန့်ကနေစက္ကန့်20 3ချိန်4ချိန်ဒီအောက်နာအကျော်အကုန် stretch ဖြစ်တော့ပြီနော်ဒီဘက်ကလည်းဖြစ်တယ်အဓိကဒီဘက်ကဖြစ်တယ်နော်လက်ကိုအလယ်မှာထည့်နောက်ဒီလိုဆွဲအတက်ပုံမှန်ရှူ15စက္ကန့်အတက်အောက်နာမလုပ်ပါနဲ့15စက္ကန့်ပေါ့နော်ဒီကတော့ exercise 4ခုမြောက်ပေါ့နော်ဒီဟာကိုဒီပေါင်သားကို short ချင်တယ်ဆိုရင်ကျွန်တော်ခန္ဓာကိုယ်တက်ထားမယ်ဘေးနားမှာတိုင်းနေကိုင်းချင်လဲကိုင်းလို့ရတယ်နော် balance မကောင်းတဲ့လူကဘေးနားနေရန်ကိုမိချင်တယ်ဆိုရင်လည်းရပါတယ်နော်အဲဆိုကျွန်တော်တို့ဒီဘက်ဒီလိုကြီးမရိမ့်ပါနဲ့နော်ဒီဘက်လည်းမလုပ်ပါနဲ့ခါကိုတက်ထားဘေးကိုဖွင့်ပုံမှန်လေးဖြည်းဖြည်းလေးပဲပြန်ချဒီကိုပြန်လာပေါ့နော်ဒီဟာကိုလည်း6ချိန်ကနေ8ချိန်3ကြော4ကြောလုပ်ပြီးနော်ကိုတက်နိုင်တယ်လို့ဒီဘက်ကဒီလို balance မကောင်းရင်နေရန်တို့ထိုင်ခုံတို့မှာကင်လို့ရတယ်နော်ဒီပြန်ချဒီကိုဖွင့်မယ်ကျွန်တော်တော့မဖွင့်နိုင်ဘူးဆိုရင်ဒီလောက်ဖွင့်နိုင်တယ်လောက်ဖွင့်ပါနော်ဒီဟာကိုဒီဘက်ဖွင့်မယ်နောက်ကိုပြန်သွားဒီကိုပြန်လာနော်6ချိန်ကနေ8ချိန်3ချိန်4ချိန်ပြန်ကြော့ပြီနော်အဲ့လိုဖြည်းဖြည်းချင်းတွားအဲ့ဆိုရင်ကျွန်တော်အဓိကလောက်တာဒီပေါင်ဒီအနောက်ဘက်ကအကျော်နဲ့ဒီအတွင်းသားကို stretch လုပ်ပြလိုက်တယ်နော်ဒါကတော့ဟိုလေ့ကျင့်တိတ်မလို့ဖြစ်တဲ့လူတွေပြန်ပြီးတော့လေ့ကျင့်ခန်းစလုပ်မယ်ဆိုရင်ဒီအကျော်ရဲ့အရင် short ပြီးပေါ့နော်ဆဆလုပ်ပြီးအကျော်မချွင်ဒီနာအရန်နာတတ်တယ်နော်အဲ့ဆိုတော့ကျွန်တော်အခုပြပေးတဲ့ exercise 4ခုကိုတခြားလုပ်ချင်လိုက်အဆင်ပြေတော့လို့မျိုးနဲ့ကျွန်တော် Foodie apps ပါမေးခွန်းတွေရှိရင်ကျွန်တော်ကိုစာပို့လို့ရတယ် comment တွေပေးလို့ရတယ်အားလုံးကျေးဇူးတင်ပါတယ်နောက်တစ်ခါဗီဒီယိုမှာပြန်တွေ့ကြမယ်